ီဒီဘက်မှာတော့မြမပြီးပွားဖိုက်တာရဲ့ပွဲတွေကြီးပဲတွေ့မြင်နေရပါတယ်။တောက်ကြံနေဖိုက်တီဖိုက်ဆမတီပြိုင်ပွဲမှာထွန်မင်းအောင်ရဲ့ပွဲပါဝင်လာပြန်ပါပြီ။ပြိုင်ဘက်ကတော့ BNM ဖိုက်တာတူဦးဖြစ်ပြီးအရက်အမောင်းကတော့ပြောစရာမရှိတော့တဲ့ဖိုက်တာတယောက်ပါ။ထွန်မင်းအောင်ကတော့လက်ဝဲလောကရဲ့ဝိုင်းရန်ဖိုက်တာထွန်ထွန်မင်းရဲ့ညီပဲဖြစ်ပါတယ်။ဝိုင်းချန်ပီယံရှစ်မှာထိုးသက်ခဲ့တဲ့ပထမဆုံးပွဲမှာရုရှားဖိုက်တာကိုအမှတ်နဲ့ရှုံးနေထားပါတယ်။ရုရှားဖိုက်တာကစိုင်ထိုးပြိုင်ထိုးကစားသမားမဟုတ်ပဲအကွက်ကောင်းရှာကကောင်တာထိုးတဲ့ကစားသမားတူပါ။ဒါကြောင့်လေထွန်မင်းအောင်ရဲ့လက်သီးချက်တွေတလုံးမှထိထိမိမိမခံခဲ့ရပါဘူး။ပြီးခဲ့တဲ့ပွဲမှာပြိုင်ဘက်ကကောင်တာကစားသမားဆိုပေမဲ့ကျွန်တော်တို့မြန်မာဖိုက်တာထွန်မင်းအောင်ကလည်းအားနည်းချက်တွေရှိနေခဲ့တာပါ။ထိုးတဲ့ပုံကတိတ်ပြီးအားရစရာမရှိခဲ့တာကိုလည်းတွေ့ရပါတယ်။ဒီအားနည်းချက်တွေကိုပြန်လည်ပြင်ဆင်လာမယ်လို့လည်းမျှော်လင့်မိပါတယ်။ BNM ဖိုက်တာကတော့စိုင်ထိုးပြိုင်ထိုးတဲ့ကစားသမားတူပါပဲ။ဘလာကောင်းတယ်လို့လက်သီးပါဝါအားကလည်းကြောက်စရာကောင်းပါလေ။သူလည်းပြီးခဲ့တဲ့ပွဲမှာဂျပန်တက်သစ်ဆဖိုက်တာတူကိုစိုင်ထိုးပြိုင်ထိုးရင်းလက်သီးချက်နဲ့အလဲထိုးအနိုင်ယူပြထားပါလေ။ပွဲကိုသုံးသက်ရတဲ့လောက်ကတော့ဂျပန်ဖိုက်တာပြန်ထိုးတဲ့လက်သီးချက်ကလည်းတော်တော်လေးကိုအထင်နာစေခဲ့ပါလေ။ဒါကြောင့်ဗီယက်နမ်ဖိုက်တာဟာမာကွန်ပိုင်းမှာလည်းအကောင်းကြီးမဟုတ်ပါဘူး။စိုင်ထိုးပြိုင်ထိုးတက်တဲ့ကစားသမားနှစ်ယောက်ကိုဝမ်ချန်ပီယံရှစ်ကသေချာပွဲစီစဉ်ပေးခဲ့တာဖြစ်တယ်လို့ခန့်မှန်းမိပါလေ။ဒေါ်မင်အောင်ကိုစမ်းသက်တဲ့ပွဲလိုပဲမြင်မိပါတယ်။အရင်ကပတ်ပြီးခဲ့တဲ့ဖိုက်တာကြောင့်ရှုံးလို့အခုစိုင်ထိုးပြိုင်ထိုးမဲ့ဖိုက်တာနဲ့ဆိုရင်တော့ဘယ်လိုပုံစံရှိမလဲကြည့်ရအောင်မှာဖြစ်ပါတယ်။ဒီပွဲကိုထိုးသတ်ဖို့အတွက်ဖိုက်တာနှစ်ယောက်စလုံးကဘန်ကောက်မြို့မှာရောက်ရှိနေကြပြီလို့သိရပါတယ်။ဒေါ်မင်အောင်ရဲ့ပြိုင်ဘက်ကမွေတိုင်းနီးပြားတယောက်လည်းဖြစ်တယ်လို့ဗီယက်နမ်ရဲ့နာမည်ကြီးဖိုက်တာတူလည်းဖြစ်နေပါတယ်။ဗီယက်နမ်ဖိုက်တာကနေစနစ်ပိုင်းပို့ပြီးလေ့လာထားတဲ့သူတူဆိုတာသိကြပါတယ်။ဒါပေမဲ့ထွန်မင်းအောင်ကလည်းကြမ်းတမ်းတဲ့လက်ဝဲပွဲတွေကိုထိုးသက်လာတာပွဲပေါင်းမနေတော့ပါဘူး။ BNM Fighter ကတော့အရင်ကရုရှား Fighter လိုတော့ပတ်ပြေးနေမှာမဟုတ်ပါဘူး။မွေတိုင်း Fighter တွေကလည်းထွက်ပြေးတဲ့ကောင်တွေရဲ့ပွဲကိုမကြည့်ချင်ကြပါဘူး။ဒီပွဲမှာတော့ထွန်မင်းအောင်ရဲ့အရေးချင်းတွေစိတ်ကြိုက်ချပြနိုင်တော့မှာတည်ကြပါလိမ့်။အရန်မောင်းလဲထွန်မင်းအောင်ပိုတာနေတယ်လို့လက်ဝဲ Fighter တစ်ယောက်ရဲ့အားပြင်းတဲ့လက်သီးထိုးချက်တွေကိုလည်းပြေးသက်တွေတွေ့မြင်ရတော့မှာဖြစ်ပါလိမ့်။ရိုးရလက်ဝဲကျော်ထွန်မင်းအောင်နဲ့BNM မွေတိုင်းဖိုက်တာတို့ဇူလိုင်12ရက်နေ့မှာရှင်ပြိုင်ထိုးသက်ကြတော့မှာဖြစ်ပါတယ်။ဖိုက်တာနှုတ်အနေနဲ့ဒီပြိုင်ပွဲရဲ့တွဲဆိုင်17ဆိုင်အနက်8ဆိုင်မြောက်မှာရှင်ပြိုင်ထိုးသက်ကြမှာဖြစ်ပါတယ်။ရိုးရလက်ဝဲကျော်တွန်းတော်မင်းရဲ့ညီဖြစ်သူထွန်မင်းအောင်ကအသက်18နှစ်အရွယ်ဖြစ်ပြီးရိုးရလက်ဝဲပြိုင်ပွဲများမှာရှုံးပွဲမရှိသေးတဲ့လူငယ်ဖိုက်တာတူဖြစ်ပါတယ်။ထွန်မင်းအောင်အနေနဲ့ပြီးခဲ့တဲ့မေ34ရက်နေ့ကဝမ်ချန်ပီယံရှစ်ကကျင်းပတဲ့ပွဲစဉ်မှာရုရှားဖိုက်တာကိုအမှတ်နဲ့ရှုံးနေထားပါတယ်။အသက်28နှစ်အရွယ်ရှိတဲ့ဘီနမ်မွေတန်းဖိုက်တာဟာ9ဗီနဲ့6လက်မရှိပြီးဝမ်ချန်ပီယံရှစ်မှာတပွဲကစားထားကတပွဲအလဲထိုးအနိုင်ရရှိထားတဲ့ဘီနမ်နိုင်ငံ WBC မွေတိုင်းချန်ပီယံကပတ်ရရှိထားသူတူဖြစ်တယ်လို့လည်းသိရပါဗျ။ပွဲကောင်းတဲ့ပွဲဖြစ်လို့လက်မလွတ်တမ်းစောင့်ကြည့်ဖို့တိုက်တွန်းလိုက်ပါစေ။အခုတစ်ပတ်မှလည်းအရင်တစ်ပတ်ကဆိုလင်ဦးရဲ့ပွဲအတိုင်းထွန်မရောက်ဘီနမ်ဖိုက်တာကိုအမှောက်ပြန်သိမ့်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရစေ။အဆုံးထိနားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။